ရေမြင့်မှာတတိယအကြိမ်ရေကြီးရေရှင်တာကြောင့်ရေလွတ်ရာအားကစားရုံတွေမှာပြောင်းရွှေ့နေကြပါတယ်။ဒေါ်တူတူအောင်ကသတင်းပေးပို့ထားပါတယ်ရှင်။ရေမြုံနယ်မှာရေကြီးရေရှမ်းနာတွေကြောင့်ဈေးရောင်းချသူတွေဆုံးရှုံးမှုရှိအောင်ဈေးပစ္စည်းတွေစတင်ဖယ်ရှားနေသလိုအနေအိမ်မှာနေထိုင်သူတွေဖြစ်တဲ့မွန်ပြည်နယ်ရေမြုံနယ်ကလူနေအိမ်နဲ့အိမ်မွေးတိရစ္ဆာန်တွေကိုပါရေလွတ်ရာကိုဇူလိုင်လ24ရက်နေ့ကစတင်ပြောင်းရွှေ့နေတာပါ။ဟိုကျမတို့ဘက်မှာဆိုရင်စီးပွားရေးဆိုဘလို့မှလုပ်လို့မရအောင်ရှင်တနေ့လုံးတနေ့စားပြရတယ်ကျမတို့အနေနဲ့အဆင်မပြေပါဘူးဘလို့နည်းနဲ့မှအခုရေကလည်းတက်လိုက်ဟော်ပြီးပြန်ကြလိုက်အားကစားရုံသွားကို့မှာအားကိုးစရာဆိုအားကစားရုံအခုပဲရှိတယ်ဆွေမျိုးသားချင်းကလည်းမရှိဘူးကျမတို့ရွှေပြောင်းလို့တမားဖြစ်တဲ့အတွက်ကြောင့်မို့ပါရေကြီးရေရှမ်းနာတွေကြောင့်ပထမအကြိမ်ကဆုံးရှုံးမှုတွေရှိခဲ့ပြီးတတိယအကြိမ်ရေတက်လာချိန်မှာတော့ဈေးပစ္စည်းတွေစတင်ဖယ်ရှားနေတယ်လို့ရေမြုံနယ်မြသီတာဈေးကဈေးရောင်းချသူတွေကပြောပါတယ်ဟုတ်တယ်ပထမခါတော့ရေကြီးတဲ့ရေမှာကျမတို့ပစ္စည်းသွင်းမခင်လို့အများကြီးငချတဲ့ဆုံးရှုံးရတယ်။နောက်ဒုတိယခါတော့ကျမတို့သွင်းချင်တော့အခုလည်းရေထကြီးပြန်ကျမတို့သွင်းနေစေ။ဒုတိယမှာရေသုံးခါလောက်ကြီးနေတယ်။ဈေးသားလေးလည်းတော်တော်တော့ခိုင်းရမယ်နဲ့။ပထမတစ်ခါတော့ငါနာရေကြီးနေပါတယ်နော်။ပစ္စည်းတွေသွင်းမခင်လို့ဆုံးရှုံးသွားပါတယ်နော်။ဘုဒ္ဓကဒုတိယခါတော့ဒီဝူရီယာနဲ့တည်ပြေးသွားပါတယ်ပစ္စည်းတွေချခံနေပြီဘုတတိယခါကြီးလာပါတယ်ဇာပြီးနေလဲဈေးလည်းမရောင်းရဘူးဈေးရောင်းဖို့ကွက်ဆင်လာတယ်မရောင်းရဘူးတော့အခုဒီခါပြန်ကြီးလို့ပစ္စည်းတွေတက်ပြန်ပေးသွားရပြန်ပြီဒီခါနောက်ခါထက်ကြီးအောင်မလားထက်ကြီးအောင်မလားတော့ခန်းစားလို့ပြင်ရသေးပါဘူးပေါ့နော်ရေဘေးတင်ပြည်သူတွေကရွှေပြောင်းလက်လုတ်လက်စားသမားတွေဖြစ်ကမိသားစုစားဝတ်နေရေးအခက်အခဲတွေရှိနေပါတယ်ရေဘေးတင်အိမ်ကြီး160နဲ့လူရေ900ကျော်အကစားယုံတွေမှာတွားရောက်ပြီးခလုံးနေကြရပါတယ်ထက်မှန်ရေကြီးကချောင်းများကရေစည်းစင်နာတွေနဲ့ပင်လေဒီရေမြင့်တက်တာတွေနဲ့ဆုံကရေထက်မှန်ကြီးခဲ့ရပြီးအနေမိုင်းနေထိုင်သူတွေကရေလွတ်ရာတွေမှာလက်တလောခလုံးနေကြရပါတယ်ကျမတူတူအောင်ကသတင်းပေးပို့ထားတာပါ